ဆင်သူပရိသတ်များအားလုံးမင်္ဂလာပါရှင်ဒီတစ်ခါမျှဝေပေးမှာကတော့တန်ကန်ဤအကျိုးနဲ့ပတ်သက်ပြီးတော့ဗဟုသုတရမယ့်အကြောင်းအရာလေးတွေကိုမျှဝေပေးတော့မှာပါကျမတို့ရဲ့ channel လေးကိုလည်းစိတ်ဝင်စားတဲ့ဆိုရင် like and subscribe လုပ်ပေးပြီးတော့ဗီနာကခေါင်းလောင်းလေးကိုနှိပ်ပြီးတင်ဆက်သမျှဗီဒီယိုတွေကိုအားပေးဖို့အတွက်ဖိတ်ခေါ်ပါတယ်ရှင်ဒါဆိုရင်တော့မကြာမီချိန်တွင်းမှာစတင်မျှဝေပေးပါမယ်နာဆင်သူပရိသတ်များရှင်ကံကံဤအကျိုးကိုယုံကြည်တဲ့သူနဲ့မယုံကြည်တဲ့သူဘာများကွာခြားပါသလဲလို့မေးခွန်းထုတ်ပြစေကံကံဤအကျိုးကိုယုံကြည်သူကဘယ်လိုမျိုးတွေးပါသလဲမကောင်းတာလုပ်ရင်မကောင်းကျိုးခံရမယ်ကောင်းတာလုပ်ရင်ကောင်းကျိုးဆံရမယ်ကံကံဤအကျိုးကိုမယုံကြည်တဲ့ပုဂ္ဂိုလ်ကြတော့ဘယ်လိုမျိုးတွေးပါသလဲရှင်ကံဆိုတာမရှိပါဘူးကောင်းတာလုပ်လဲကောင်းကျိုးရတာမဟုတ်ပါဘူးဆိုးတာလုပ်လဲဆိုးကျိုးရတာမဟုတ်ပါဘူးကံကံဤအကျိုးကိုမယုံကြည်ဘူးဆိုတဲ့ပုဂ္ဂိုလ်ဟာသူလုပ်ချင်တာသူလုပ်မယ်ကောင်းဤမကောင်းဤဘာမှမရှိဘဲနဲ့အကုန်ကိုလုပ်ပါမယ်အဲ့ဒီတော့မကောင်းတာတွေလုပ်ပြီးပိုဆိုးသွားနိုင်တဲ့အနေအထားမျိုးတွေရှိတတ်ပါတယ်ယုံကြည်သူနဲ့မယုံကြည်သူကွာခြားပါတယ်မယုံကြည်တဲ့သူကအကောင်းလုပ်ဖို့မဖြစ်နိုင်ပါဘူးယုံကြည်တဲ့သူကတော့အဆိုးကိုမဖြစ်စေခြင်းမူအကောင်းပဲဖြစ်စေခြင်းပါတယ်လူဆိုတာကကောင်းကျိုးချမ်းသာပဲရကြင်ကြပါတယ်ဆင်းရဲဒုက္ခကိုတော့မတွေ့ကြုံမခံစားခြင်းကြပါဘူးကုသိုလ်ဟာကောင်းကျိုးချမ်းသာပေးပါတယ်ဒါကြောင့်မို့ကုသိုလ်လုံးမှပဲဆိုတဲ့အတွေးတွေလည်းဝင်ပါတယ်အကုသိုလ်တွေလုပ်ရင်အကုသိုလ်ရဲ့အကျိုးတွေကိုငါခံရမှာပဲလို့အတွေးတွေလည်းဝင်လာတတ်ပါတယ်ဒါကြောင့်ကံကံအကျိုးကောင်းတာလုပ်သူနဲ့မကောင်းတာလုပ်သူဒီနှစ်ဦးရဲ့အမြင်ချင်းဟာအင်မတန်မှကွာခြားပါတယ်ကံကံအကျိုးကိုလက်ခံယုံကြည်တဲ့ပုဂ္ဂိုလ်ကလူတော်လူကောင်းဖြစ်ပါတယ်ကံကံအကျိုးကိုညှင်းပယ်တဲ့ပုဂ္ဂိုလ်ကတော့လူတော်လူကောင်းဖြစ်ဖို့အတွက်လမ်းမရှိပါဘူးတထေးဖြစ်ဖို့ကံပါလာတဲ့လူကမွေးကလေးကတထေးအိမ်မှာလူဖြစ်ပါမယ်တခြားသောသူတွေကတော့လက်တွေ့ဘဝမှာချမ်းသာဖို့ဆိုရင်ကံကိုကြီးအားကိုးနေလို့တော့မရပါဘူးနောက်ထပ်အာကိုစီယာလုံလဝရိယနဲ့ညံကိုလည်းအာကိုကြရပါမယ်လူတော်တော်များများဟာကံရှိစားရမယ်ဆိုပြီးတော့မှတ်ယူကြပါတယ်ကံရှိရင်ရမယ်ဆိုတဲ့အတိတ်ပဲဖြစ်ပြီးတော့ကံကိုပဲတော်တော်များများကပုံချကျင်ချတတ်ပါတယ်ဒါကြောင့်လူရင်းတွေရဲ့စင်ကြေတွေပဲလို့ဆိုရပါမယ်ဆိုပြီးတော့မြမစကပုံမှာလည်းကြားရဲလာကျမမယိုးတာဆိုပြီးတော့စကပုံလေးတွေထွက်လာတာဖြစ်ပါတယ်ရှင်ဒါဟာဘာကိုပြောတာလဲဆိုရင်တော်တဲ့ထင်းခုတ်သွားတဲ့လူတယောက်ဟာကြားရဲနဲ့တွေ့တဲ့အခါမှာကံကိုယုံပြီးတော့ကံကိုရိုးမဲ့ဖွဲ့ပြီးတော့မပြေးပဲနေလိုက်ပြီးကြားစားခံလိုက်ရတဲ့အဖြစ်ကိုရောက်ရှိသွားပါတယ်။ဒါကြောင့်အရာရာကံကိုကြီးအစွန်ရောက်အောင်အားကိုးနေလို့လည်းမရဘူးဆိုတာကိုနားလည်ထားဖို့လိုအပ်ပါတယ်ရှင်။ဘာပဲဖြစ်ဖြစ်အတိတ်ကံကြောင့်ပဲလို့ယူဆထားမယ်ဆိုရင်ပုပ်ပေကဒဟေတုဒိဋ္ဌိဖြစ်သွားပါမယ်။ဒါကြောင့်ဘဝမှာကြီးပွားထွက်တတ်ခြင်းရင်ကံကိုကြီးအကျွင်းမဲ့ပုံယုံထားလို့လည်းမရပါဘူးကြိုးစားအားထုတ်မှုနဲ့ဝရိယနဲ့အသိဉာဏ်ကိုလည်းပူပေါင်းပြီးရောကောင်းစွာအသုံးချတတ်ဖို့လည်းလိုအပ်ပါတယ်ဆိုပြီးတော့ပါမောက္ခချုပ်ဆရာတော်ဘုရားကြီးဒေါက်တာအရှင်နန္ဒမာလာဘိဝင်သားရဲ့တရားတော်တွေမှာထည့်သွင်းဟောကြားတဲ့အချက်ကလေးတွေကိုဒူဇန်တွေလာပရိသတ်ကြီးနာဆင်ဘဟုသုတရစီဖို့အတွက်မျှဝေပေးသွားတာပဲဖြစ်ပါရဲ့ရှင်။ကျမတို့ရဲ့ channel လေးကိုလည်းစိတ်ဝင်စားရဆိုရင် like and subscribe လေးလုပ်ပေးပြီးတော့ဘေးနားကခလုံးလေးကိုနှိပ်ပြီးတင်ဆက်သမျှဗီဒီယိုလေးကိုအားပေးဖို့အတွက်ဖိတ်ခေါ်ပါရစေရှင်။နာဆင်သူပရိသတ်များအားလုံးကိုလည်း Tucson Dollar Channel မှာကျေးဇူးထူးပဲတင်ရှိပါရဲ့ရှင်။